Mapu ane yau jae rainbow oil and sabya khriya bio enzymatic cleaning technology ne pilut tha lo anye ji ri o de sat ma jan phe sha bi ye li clean myan gon campaign ye le chein myaw a mai kaung lo sha mu go di ka ni august 29 ni ga hlein ne ani de wai ma saung yak khe ba de akhu lo su paw mai kaung de lo sha mu ri go yan gon myo do simin da yi committee ne prahita a tin a phwe paw 40 jaw pu paw mi lo saung na phit ba de ဒီလှုပ်ရှားမှုမှာတော့အနုပညာရှင်တချို့ပါဝင်ပြီးလေရန်စင်နာလေရန်စင်ကြီးဟာနာဥထွန်းလင်းချန်လန်လေရန်ကွန်တရာဘတ်နဲ့အင်းအားကံပေါင်းတွေမှာအဖွဲ့လေးဘက်ခွဲပြီးတော့အမိတ်လက်ကောက်နေကြတာဖြစ်ပါတယ်။ရွေးချက်ကတော့ကျွန်တော်တို့ပြည်သူတွေအပိုက်ကိုစီကားဆက်တပြဆွတ်ပစ်တဲ့အလေးချင်ကောင်းအမှုချင်ကောင်းတွေရရှိစေရန်ရွေးပြီးဆောင်ရွက်တာဖြစ်ပါတယ်။ဒီလိုဆောင်ရွက်လာခြင်းအားဖြင့်ကျွန်တော်တို့ဒီကမ်ပိန်းလုပ်တဲ့အခါမှာလည်းပြည်သူလူထုပူးပေါင်းပါဝင်မှုပရာဟိတလူမျိုးရေးအဖွဲ့စီတွေပူးပေါင်းပါဝင်မှုကတစ်ချိန်နဲ့တစ်ချိန်ပုံပုံများပြားလာတော့လည်းတွေ့ရှိရပါတယ်။လူဆောင်ရွက်တဲ့အတွက်ပြည်သူတွေအနေနဲ့အပိုက်ကိုစီကံစနစ်တကျစွန့်ပြရမှာရဲ့ဆိုတဲ့အမှုချင်းကောင်း၄ချင်းကောင်းတွေကိုဒါကျွန်တော်ရရှိလာတဲ့အတွက်ကျွန်တော်တို့ပေါင်းရင်းတည်တည်နဲ့သင်ရှိဌာနအနေနဲ့လည်းအပိုက်သိသိမှုဟာကျွန်တော်တို့ဝဲကူချောပွေးလာတာကိုတွေ့ရှိရပါတယ်။အခုလိုစုပေါင်းအပိုက်ကောက်တဲ့လှုပ်ရှားမှုမှာပါဝင်တဲ့ကနဝင်ဖြူစင်ပရာဟိတအသင်းရဲ့အကူထားဒေါ်သိန်းသိန်းကလည်းပါဝင်ဖြစ်ပုံနဲ့လှုပ်ရှားခဲ့တဲ့အတွေ့အကြုံတွေကိုအခုလိုပြောပြပါရစေ။ပထမအချိန်ကောက်ကဲတုန်းကမမီတို့ကမြင်းနေကုန်းစမ်းချောင်းထားတဲ့အကြောင်းအမိတ်ကလည်းကောက်ဖို့စမ်းနမူနာအနေနဲ့အိမ်ထဲမှာဝင်ပြီးပြောတယ်ကိုကိုတိုင်းလည်းဆောင်ရွက်တယ်ပြောတယ်ဒါမဲ့ပြည်သူလူထုကလည်းနားထောင်ကြပါတယ်အဆင်ပြေပါတယ်။နောက်တကယ်လုပ်နေတဲ့လုပ်ငန်းကနေပြိုတက်ပါတယ်အခုအမိတ်ကောက်တဲ့ဟာလေပြည်သူလူထုနဲ့ထိတွေ့မှုရှိတဲ့အချိန်မှာစမ်းနမူနာအနေနဲ့လုပ်ပြရတဲ့အတီးရောအနေနဲ့လည်းရန်ဝန်းတာပါတယ်။ကလင်းရကုန်ကမ်ပိန်းလှုပ်ရှားမှုကိုတလားကိုတကြိမ်လူစီကားတဲ့နေရာတွေနဲ့ပွဲတော်ရက်တွေမှာပြည်သူအသိပညာပေးလှူရှာမှုနဲ့စုပေါင်းမိုက်ကောက်တာတွေလှူဆောင်သွားဖို့လည်းရှိတယ်လို့သိရပါဗျ။